makan mengerau along beminglava tine weta ne pesong hin chesa jame yêu song weta ne pesong go ye na khao lau se lai me phin weta go taung ti de le phie aung chno do hli lai me hli bi twa yin weta ne pesong the ma aya ta ta kha the lai pa me sa chu màu ta màu ngà bị chào lên nè thề bà mẹ chiến là bà mẹ chiến của chiến nhà ông đi lại bà mẹ chết tôi đi là ta chăm bà mẹ chết tôi đi của chiến nhà ông đi lại bà mẹ chiến lô về pin chết tôi phiêu chào lông con là lông lao thề bà mẹ chết tôi phiêu lệ chiến nhà ông đi lại bà mẹ hin Jackani table to DS USA le baba me DS USA nga hin gum hui bo to lo pe ba me hin chabo to PC song ba pi sa hin sa che ja ya ao ayu so hin chabo to si le ne ne the lai ba me piကျွန်တော်တို့လီထားတဲ့ကျက်တုံဖြူကျက်တုံနီးနဲ့ကျင်းကိုအရင်ဆုံးထည့်လိုက်ပါမယ်နည်းနည်းချက်နည်းနည်းချက်အောင်ကြောလိုက်မယ်စနွေးမှုတ်လေးနည်းနည်းထည့်လိုက်ပါမယ်ဟေးအယောင်လှအောင်ငရုတ်နီးမှုတ်လေးမြင်များထည့်လိုက်ပါမယ်နော်စားလို့ကောင်းအောင်ပြီးရင်ကျွန်တော်တို့ကြောထားတဲ့ငပိကြောကိုနည်းနည်းလေးထည့်ပါမယ်ဟင်းချက်ရင်ငပိကြောနည်းနည်းထည့်လိုက်ပါမယ်ဟင်းလေးစားကောင်းဖို့အတွက်ခဏနေငွေပြီးအနာလေးနဲ့ထွက်လာပြီးဆိုရင်ကျွန်တော်တို့အရာသားထည့်ထားတဲ့ဝက်သားကိုထည့်လိုက်ပါမယ်ထည့်ပြီးတော့ရင်ခဏနည်းနည်းလေးထပ်မွေလိုက်ပါမယ်ပြီးရင်ရေတစုံထပ်ထည့်လိုက်ပါမယ်ရေတစုံထည့်ပြီးတော့ရင်10မိနစ်လောက်ကျွန်တော်တို့တိန်ထားလိုက်ပါမယ်ဟင်းနည်းနည်းလေးကျက်လာပြီးဆိုရင်ပစုံထည့်လိုက်မယ်ပစုံပြီးရင်ကျွန်တော်တို့ရေနောက်ထပ်တစ်ခွက်ထည့်လိုက်ပါမယ်ပြီးရင်ကျွန်တော်တို့လှီးထားတဲ့အရွက်စိမ်းကိုထည့်လိုက်ပါမယ်ဟင်းလေးမှုဖို့အတွက်ပြီးရင်ခဏနေထားလိုက်အောင်မယ်ပြီးရင်ဟင်းကတော့ကျက်ပါပြီရန်စားကောင်းမဲ့ပုံစံပါပဲတကယ်ချင်းတို့စားကြရအောင်ဟင်းကိုပကံထည့်လိုက်ပါမယ်စားဖို့အတွက်ကျွန်တော်တို့ချက်ထားတဲ့သမီးဟင်းစုံပါပြီအစင်သေးဖြစ်ပါပြီစားကြရအောင်အတူတူစားကြရအောင်အားလုံးပဲမင်္ဂလာပါrồi chết bò anh rồi chứ đặc quá vậy nhà rang tốt rồi nữa không đỡ luôn đi này mà
tôi chăm em vậy chứ. Đưa bọt gì đấy. Đường đó. Makan. Apa masak? Udah.